အားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးကိုကျမတို့ရဲ့ဘာမဆန်များ TV Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။နိုင်ငံနဲ့လူမျိုးအသီးသီးမှာကိုယ့်ခွင့်ယုံကြည်ရာအသီးသီးရှိကြသလိုဒဏ္ဍာရီဇလန်းတွေလည်းအသီးသီးရှိကြပါရစေ။အဲ့ဒီထဲမှာတရဲရီရဲ့အကြောင်းကလည်းတစ်ခုပါဝင်ဖြစ်ပါရစေ။လူတွေကလည်းတရဲရီရဲ့အကြောင်းဆိုရင်တော့ပို့ပြီးတော့စိတ်ဝင်စားကြပါရစေ။ကိုကိုတိုင်းမကြုံမှုမမြင်ဘူးပြင်မဲ့လူကြီးတွေပြောတဲ့အခါကိုယ့်ထက်အသက်ကြီးတဲ့သူတွေတငယ်ချင်းတွေပြောတဲ့အခါမှာတော့စိတ်ပါဝင်စားစွာနဲ့နားထောင်လို့ရှိကြပါရစေ။ယုံရခန့်မယုံရခန့်နဲ့ဆိုတော့လေမင်းစရာမိကုန်တွေကအရန်ကိုပေါ်များလာပါတယ်။တရေတစီဆိုတာကလူလောကမှာတကယ်ရှိလားလို့မေးရင်တော့ရှိတယ်လို့ပဲပြောပြရစင်။ကျမတို့နေထိုင်တဲ့ကမ္ဘာမြေကြီးပေါ်မှာကျမတို့မမြင်နိုင်တဲ့အရာတွေအများကြီးရှိပါတယ်။မြင်အပ်မမြင်ရဲ့နှမျိုးရှိတယ်ဆိုတာကိုမြတ်စွာဘုရားကတော့မှဟောကြားတော်မူခဲ့ပါတယ်။ဒါပေမဲ့တရေတစီကိုမယုံကြည်တဲ့လူတွေကလည်းဒုနဲ့ဒီပါပဲ။တရုတ်မှာဆိုရင်တော့ခုံစာတရေ၊ကိုရီးယားမှာမြေခွေးမိစားဂျပန်မှာဆိုပါဇက်နှစ်ပေါက်မိမတစဉ်စသဖြင့်သူ့နိုင်ငံသူ့ရဲ့လူမျိုးအလိုက်ရိုးရာတရေပုံမြင်နေရှိကြပါသည်ကျမတို့မြန်မာနိုင်ငံမှာဆိုရင်လေရိုးရာလို့ဆိုရမယ့်တရေပုံမြင်နေရှိနေပါသည်ဒီထက်ကတချို့တရေတွေအကြောင်းကိုပြောပြပေးခြင်းပါတယ်ရှင်ဒီတော့အစစ်စလေးမစခင်မှာတော့ကျမတို့ရဲ့ဗမာဆန်များ TV Channel လေးကို Subscribe လေးနဲ့ပြီးတော့အားပေးထားကြပါအောင်ရှင်စိတ်ဝင်စားဖွယ်ကောင်းတဲ့ဗီဒီယိုအသစ်တွေတင်နိုင်မှာကြည့်ရှုလို့ရအောင်လို့တော့ Subscribe ပြီးက Notification လေးကိုနှိပ်ပြီးတော့အားပေးထားကြပါအောင်ရှင်ဒါဆိုရင်တော့အစီအစဉ်လေးကိုစတင်ပါမယ်။ပထမအဆုံးအနေနဲ့ပြောပြပေးချင်တာကတော့တပတ်ကဲအကြောင်းပါ။တပတ်ကတော့ဖြူးဖြူးပြဲပြဲခြောက်တက်တဲ့အမျိုးအစားတော့မဟုတ်ပါဘူး။သူနေထိုင်ရာအရက်ကတော့လမ်းပေဒါမှမဟုတ်တစ်ပင်ကြီးတွေရဲ့အောက်မှာဖြစ်ပါတယ်။သူ့ရဲ့ထူးခြားချက်ကနရွက်တစ်ဖက်ကိုခင်းပြီးတော့ကျန်တဲ့နရွက်တစ်ဖက်ကိုတော့ဆောင်းလို့ခြုံတက်တဲ့နရွက်အလွန်ကြီးတဲ့အကောင်ကြီးဖြစ်ပါတယ်တဲ့။သူ့ကိုတွေ့ရင်တော့အိတ်နေတဲ့ပုံစံပဲတွေ့ကြမယ်လို့ကြားသိရပါတယ်။ဆက်လက်ပြီးတော့ပြောပြပေးသွားမှာကတော့ကြောပေါက်တစီရဲ့အကြောင်းပါဒါကတော့လူတိုင်းကြားဖို့ကြားမှာပါចောင်းသားဘဝចောက်တဲ့စဉ်အခါကចောင်းသားလိုက်လို့လို့ကြားဖို့ကြားတဲ့တရေဖြစ်ပါတယ်ကြောပေါက်တစီဆိုတာကစာတင်ចောင်းနေမှာနေတတ်တဲ့တစီပါပုံမြင်တိုင်းအကြောင်းရာတိုင်းကလည်းအတူတူနီးပါပါပဲចောင်းသားလေးကဒါမှမဟုတ်ဆ ्याम ာလေးကအတန်းထဲမှာပစ္စည်းဆိုင်ကလို့တွားယူတယ်အဲ့ဒီမှာတစီနဲ့တွေ့တယ်ပေါ့တတော်ကိုရိုရှင်းလွန်ပါတယ်မရိုရှင်းတာကတော့တစီရဲ့ပုံစံပါဒီတစီကတဲ့တဲ့ကြည်လိုက်ရင်လူလိုပဲဖြစ်ပြီးတော့ပစ္စည်းကိုနောက်ပြန်လှည့်ယူတဲ့အခါမှာမှကျောမအပေါက်ကြီးပါနေရကိုတွေ့ရတာပါတဲ့စွတ်တွေဖြစ်ကြတော့ငါဘုံမှန်ပြီးတော့တေးခဲ့တဲ့သူကတစိဖြစ်နေတယ်လို့ပြောကြပေမဲ့အဲ့ဒီတစိရဲ့ဇင်းမြစ်ကိုတော့ဘယ်သူမှတေချာမသိပါဘူးတေချာသိကြတာကတော့မြန်မာနိုင်ငံလေးကကြောင်းနိုင်နေပါမှာတော့ကျောပေါက်တစိတနာရီရှိနေတယ်ဆိုတာပါပဲဒီတစ်ခါမှာပြောပြပေးသားမှာကတော့မှင်စာရဲ့အကြောင်းပါမှင်စာဆိုတဲ့ပုံမြင်ကလည်းထူးမခြားနာပါပဲအကောင်အားဖြင့်တော့ခက်ငယ်ငယ်ပုံဖြစ်ပြီးတော့သူ့ကိုအများဆုံးတွေ့ရတတ်တဲ့နေရာကတော့ဖះချို့ဖះချာမှာပါသူ့ရဲ့ထူးခြားချက်ကလူကခုနှစ်ပတ်ပြည့်အောင်ပတ်ပြီးရင်တော့အပတ်ခံရတဲ့သူကသိပါတယ်ဟဲ့ဒီတစ်ခါမှာဆက်လက်ပြီးတော့ပြောပြပေးသွားမှာကတော့ဖုန်းကြီးတစီရဲ့အကြောင်းပါဒါကလည်းထူးမခြားနာပုံမြင်တစ်ပုဒ်ပါပဲလူတွေတေလို့မကြုံရင်တစီဖြစ်တယ်ဆိုတဲ့အယူကလာပါတယ်လူတေလို့တစီဖြစ်တာကဖះစာယူလိုက်ရင်ထွက်ပြေးသွားတယ်လို့ဆိုကြပေမဲ့ဖုံးကြီးတစီကြတော့အဲ့လိုလို့လို့မရတော့ပါဘူးတဲ့ဘာလို့ဆိုဖုံးကြီးဘွားမာတွေကဖះစာတွေနဲ့အသားကျလာခဲ့ပြီးတော့တစီဘွားရောက်တဲ့အထိဒီစာတွေကိုအလွတ်ရနေတဲ့အခါတကယ်တကယ်ဖះစာယူတဲ့သူထက်သူကကြုံရနေနိုင်တာမို့ဘလို့လို့လို့မှမမရတာကြောင့်မြမရွာတစီတွေထဲမှာတော့ဖုံးကြီးတစီကကြောက်စရာအကောင်းဆုံးတစီစီရင်ဝင်ပါတယ်အခုနောက်ဆုံးပြောပြပေးမှာကတော့ဖုတ်ရဲ့အကြောင်းပါခရစ်ယာန်ဘာသာကနဆိုးဝင်ဖူးတယ်ဆိုတာနည်းနည်းတော့ဆင်ပါတယ်ဖုတ်ဆိုတာကတင်လူဆက်ဆက်ဖြစ်နေတဲ့လူတွေဒါမှမဟုတ်ဝိညာဉ်ထွက်ခွာပြီးကစားလူတွေစီမှာတခြားတစ်ပါးသောဝိညာဉ်ကဝင်ရောက်ပူကတ်နေတာပါဖုတ်ဝင်နေတဲ့လူတွေကမနဲ့နဲ့နေလေဆိုရင်လူမှန်မှလို့တညင်းချင်းတညွညွနေတတ်ကြပြီးတော့ညနေဆောင်နေညဆိုရင်တော့အလွန်အမင်းတွေအစားတောင်းကျနေတော့တာပါအိမ်ထဲကအိမ်မြင်မထွက်ပဲအရက်သေးဘေးနားမှာဘာကောင်တက်နေတယ်ဆိုတာကအစားသိသလိုပဲတခါတလေအသားဆိုင်တွေကိုပါစားတဲ့သေးရင်လို့လဲဆိုကြပါသေးတယ်။ဖုတ်ကိုတော့ပရိတ်ရေမန်စားတာတွေနဲ့ထုတ်ကြတယ်လို့အဆိုရှိပြီးတော့ဖုတ်ထွက်သွားတာနဲ့ဝင်ဘူးခံထားရတဲ့လူကသူ့တည်သွားတဲ့အချိန်နဲ့ဖုတ်ထွက်တဲ့အချိန်ကြားကာလပေါ်မူတည်ပြီးတော့ချက်ချင်းအယိုးကျသွားတာမျိုးပုတ်သွားတာမျိုးဖြစ်တယ်လို့လဲဆိုကြပါသေးတယ်။ပရိသတ်များရှင်ဒီနေ့မှကျမတို့ရဲ့ဗမာဆန်များ TV Channel လေးကနေတင်ဆက်ပေးခဲ့တဲ့တရေတစီတွေရဲ့အကြောင်းကိုပရိသတ်တွေအလုံးကကြားနေသက်မယ်လို့မျှော်လင့်ပါတယ်ရှင်။ဒီနေ့မှာတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ YouTube Channel လေးကို Subscribe လေးနှိပ်သားပေးဖို့လည်းမင်မသားကြပါနဲ့ရှင်။ဒါ့အပြင် Facebook Page လေးဖြစ်တဲ့ဗမာဆန်များ TV Channel လေးကိုလည်း Like နဲ့ Share လေးလုပ်ပြီးတော့အားပေးထားကြပါအောင်ရှင်။ဗမာဆန်များပရိသတ်များအားလုံးပဲကြိုရှင်စရာကောင်းတဲ့ချိန်လေးဖြစ်ပါသေးရှင်။